ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Adobe After Effects မှာ Color Link Text ဆိုတဲ့သင်ခန်းစာအကြောင်းအားပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မဲ့ဆိုရင် like and share လေးပြန်အားပေးနိုင်ပါတယ်ခင်ဗျာကြဒါဆိုရင်တော့အခုကျွန်တော်တို့တွေ Adobe After Effects ကိုဝင်လိုက်မယ်နော်ဒါကြတော့အရင်သုံးထားတဲ့ project တွေကျွန်တော်တို့ကဒီ project မှာအလုပ်လုပ်မှာမဟုတ်ဘူးအဲ့ဒီကြောင့်မလို့ကျွန်တော်နောက်ထပ် composition အသစ်တစ်ခုယူပြီးတော့အလုပ်လုပ်မှာမလို့ composition တော့မယ် composition new composition ပေါ့နော်new composition ယူမယ်ပြီးရင်အဲ့ဒီနေရာမှာ color link text ဆိုပြီးတော့ပေါ့နော် color link text color link text ဆိုပြီးတော့စာcomposition name ကိုနာမည်ပေးမယ်ပြီးရင်ဒီနေရာလေးမှာဒါ15 second ထားမယ်ပြီးရင် okay နှိပ်ပါမယ်เนาะဒါဆိုရင်တော့ composition အသစ်တစ်ခုရတော့ဖြစ်ပါတယ်ဒီ composition ထစ်မှာကျွန်တော်စာရိုက်မှာမို့လို့ keyboard ပေါ်က control ရဲ့ T ရဲ့ကိုနှိပ်ပါတယ် control ရဲ့ T ရဲ့နှိပ်လိုက်တဲ့အခါမှာ horizontal type 2ကိုရောက်တော့တာပေါ့เนาะပြီးရင် click တစ်ချက်ရှာပါမယ်အဲ့ click မှာဆိုရင်ကျွန်တော်က text text ဆိုပြီးတော့နာမည်ပေးလိုက်မယ်เนาะပြီးရင်တော့သူ့ကိုလိုတဲ့နေရာမှာရွှေ့ထားမယ်ပြီးရင်ဒီ layer ကိုlayer နှစ်ခုဖြစ်အောင်လုပ်ဖို့အတွက် keyboard ပေါ်က control ရဲ့ D ရဲ့ကိုနှိပ်လို့ရသလို edit ကနေပြီးတော့ duplicate လုပ်လို့ရပါတယ် control D ပေါ့နော်အဲ့လိုဆိုရင်နှစ်ခုဖြစ်တော့တယ်နှစ်ခုဖြစ်တော့တဲ့အခါကျတော့ကျွန်တော်ကဒီဘက်မှာတစ်ခုထားမယ်ဒီဘက်မှာတစ်ခုထားမယ်ဒီဘက်ကဟာကိုကြတော့ကျွန်တော်ကနာမည်ပေးလိုက်မယ် link ဆိုပြီးတော့နာမည်ပေးမယ်ဒီဘက်မှာကြတော့ဒါကြတော့ text ပေါ့နော် text text ပြီးရင်တော့သူ့ကိုဆွဲချမယ်ပြီးရင်သူ့ကို text ကိုဖွင့်မယ်သူ့ကိုလည်းဒီလိုပဲ text ကိုဖွင့်ထားမယ်ဒီတိုင်းပေါ့နော်ဒီဘက်မှာဆိုရင်တော့ဒါက link ဒါ text ပေါ့နော်အဲ့နေရာမှာကျွန်တော်ကဒီ text ဆိုတဲ့နေရာမှာဒီဘက်မှာ source text ကို order ရဲ့ click ချက်ရဲ့နှိပ်ပါမယ် source text ပြီးရင်တော့ကျွန်တော်ကဒီကနေပြီးတော့ဒီလိုမျိုးစာသားတစ်ခုပေါ်လာမယ်order ရဲ့ click ရဲ့နှိပ်လိုက်တဲ့အခါမှာပြီးရင်ဒီမှာ pick way ဆိုတာရှိတယ်အဲ့ pick way လေးကိုအဲ့ pick way လေးကိုကျွန်တော်ကဒီအောက်က link ဆိုတဲ့နေရာမှာ source text မှာတော့ထည့်မယ်နော်တော့ထည့်ပြီးရင်လွတ်တဲ့နေရာမှာ click ချက်ရှာပါမယ်ပြီးရင်တော့ကျွန်တော်ကပိတ်လိုက်လို့ရပြီဖြစ်ပါတယ်ဒီ link ဆိုတဲ့နေရာမှာ double click နှိပ်မယ်နှိပ်ပြီးတော့ကျွန်တော်ကMITDC ဆိုပြီးတော့ရိုက်ထည့်လိုက်မယ် MITDC ဆိုပြီးတော့ရိုက်ထည့်လိုက်တာနဲ့ဒီဘက်မှာပေါ်နေပေါ့နော်ဒီကောင်လေးကတော့ကိုကြိုက်တဲ့နေရာမှာထားပေးလို့ရတယ်အဓိကဒီကောင်လေးကိုကျွန်တော်ကအလီစင်တာမှာထားမယ်အလီစင်တာမှာထားပြီးတော့သူ့ကို anchor point ကိုအလီစင်တာကိုရွှေ့မယ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ကသူ့ကိုအကြီးအသေးလုပ်ချင်တယ်ဆိုရင်တခါတည်းအကြီးလှုပ်ထားပေးလို့ရတယ်เนาะဒါကကြတော့မြင်တာအောင်တက်ကျွန်တော်က site တွေကိုအကြီးလှုပ်ထားတာဖြစ်ပါတယ်သူ့ကိုဘိုးမတင်ပေးနဲ့ပုံမှန်ထားမယ်ပေါ့နော်ဒီအနေထားလေးရပြီဖြစ်ပါတယ်ပြီးရင်တော့ control S နဲ့ shift လှုပ်ထားပေးရမှာဖြစ်ပါတယ်ကျွန်တော်ကဒီနေရာမှာ MITDC ဆိုပြီးတော့ရိုက်ထည့်လိုက်တယ်ပေါ့နော်ပြီးရင်တော့ကျွန်တော်ဒီ text ကိုဘာလုပ်မလဲဆိုတော့နောက်ထပ် edit duplicate လုပ်ပါတယ်ခင်ဗျာ edit duplicate လုပ်တော့နှစ်ခုမြောက်ဖြစ်တော့ပေါ့နော်အဲ့နေရာမှာကျွန်တော်ကနည်းနည်းလေးသူ့ကိုရွှေ့ပေးလိုက်မယ်ပြီးရ color လေးတွေထည့်မယ်ကျွန်တော်ကအပြာလေးထည့်လိုက်မယ်နော်အပြာထည့်မယ်ပြီးရင်သူ့အဲ့ဒီအပြာကိုတစ်ခါထပ်ပြီးတော့ edit duplicate လုပ်ပါမယ်ပြီးရင်သူ့ကိုလည်းတစ်ခါကျွန်တော်ကအပေါ်နည်းနည်းဆွဲတင်မယ်ပြီးရင်တော့ကျွန်တော်အဖြူကိုပြန်ဒီရောင်လေးပေါ့နော်ဒီရောင်လေးကိုပြန်ထားမယ်ပြီးတော့ဒီ text 3ကို edit duplicate လုပ်ပါမယ်ကိုလိုသလောက်ပေါ့နော်ဒါကကြတော့ကျွန်တော်နမူနာလေးပဲလုပ်ပြတာဖြစ်ပါတယ်ပြီးရင်သူ့ကိုတော့အဝါရောင်တစ်ခုထည့်လိုက်မယ်နော်ဒါဆိုရင်တော့ဒီမှာ1 2 3 4လေးထက်မြောက်ဖြစ်သွားရင်เนาะဒါဆိုရင်တော်ပြီကျွန်တော်ကဒီလောက်ပဲနမူနာလုပ်ပြမယ်သင်ခန်းစာရှည်တော့လို့ရှိရင်မကောင်းဘူးပေါ့เนาะအဲ့လိုမျိုးပေါ့ကဲဒါဆိုရင်တော့အခုကျွန်တော်ကဒီအနေထားလေးတွေကိုကျွန်တော်ကဘာလုပ်လို့ရလဲဆိုတော့shift နဲ့နေပြီးတော့ဒီဟာလေးတွေအကုန်လုံး select မှတ်လိုက်တယ် select မှတ်ပြီးတော့ဒီ shine ဆိုတဲ့ဟာလေးကိုသူကနှိပ်ပေးလိုက်တစ်ခေါက်เนาะ shine ဆိုတဲ့ဟာလေးနှိပ်လိုက်တဲ့အခါမှာကျွန်တော်ဒီဘက်မှာဆိုရင် shine ဆိုတာရှိတယ်ဒီဘက်မှာပေါ့နော်ဒီအပေါ်မှာเนาะဒီ shine ကိုတစ်ချက်နဲ့နှိပ်လိုက်တာနဲ့ဒီကောင်လေးအကုန်လုံးပျောက်တော့မှာဖြစ်ပါတယ်
ပျောက်သွားပြီးတော့ကျွန်တော်တို့ကနေပြီးတော့ဒီမင်းရေးလို့တဲ့စာကိုဒီနေရာမှာရေးလို့ရတယ်ပေါ့နော်ဥပမာဒီမှာရေးလိုက်တာနဲ့ဒီကောင်အကုန်လုံးlayer 1 layer 2 layer 3 layer 4အကုန်လုံးလို့လိုက်ပြောင်းသွားမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ကဒီ link ဆိုတဲ့နေရာမှာ double click နှိပ်မယ်ကိုဘိုကျော်ဝင်းပေါ့နော်ကိုဘိုကျော်ဝင်းဆိုပြီးတော့စာရိုက်ထည့်လိုက်တယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့သူ့ကိုပိတ်ထားလို့ရတယ်နော်ပိတ်ထားရင်မှကျွန်တော်ဒီတိုင်းသုံးမယ်ပေါ့နော်ပြီးရင်တော့ဒီနေရာမှာ title action shift ကိုဘာလုပ်ထားလို့ရလဲဆိုတော့သူကဖြောက်ထားလို့ရတယ်ပြီးရင်တော့ကျွန်တော်ဒီနေရာမှာကျွန်တော်ဒီနေရာမှာ right click down new ကနေပြီးတော့ adjustment layer တစ်ခုယူမယ်ပေါ့နော် adjustment layer ကိုဘာပေးမလဲ BG လို့ပဲပေးမယ်ပြီးရင်တော့သူ့ကိုအောက်ကိုဆွဲချလိုက်ပေါ့နော်အောက်မှာကျွန်တော် effect တစ်ခုထည့်မယ်effect and preset တွေတော့မယ်အဲ့မှာ radial gradient ဆိုပြီးတော့ RADIA radial gradient ပေါ့နော် gradient လို့ပဲ radio shadow radio wave that transition gradient နော် gradient blur and sharpen ပြီးရင်ဒီဘက်မှာဆိုရင်ဘာရှိလဲဆိုတော့ gradient gradient ramp နဲ့ကျွန်တော်တို့ဒီ background လေးတွေကိုလုပ်လို့ရတယ်နော်gradient ramp မှာဆိုရင် star color a few ဘယ်မှာကျွန်တော်တို့ဒီနေရာမှာ linear wave ဒီ n color အနေနော်ဒါဆိုရင်တော့ကျွန်တော်တို့ကနေပြီးတော့ဒီမှာတစ်ခါတည်းကြာရင်ကျွန်တော်တို့ကဒီ background မှာသူကတရားမှုတွေမရှိတာကိုတွေ့ရမှာနော်အဲ့ခါကျရင်ကျွန်တော်တို့နောက်ထပ်effect လေးတစ်ခုအခုန effect လေးကိုသုံးကြည့်မယ် RADIAL radiant ပေါ့နော် radio shadow radio blur radio wave radio flare radio wave လေးနဲ့သုံးကြည့်အောင် radio wave ကဲဒါဆိုရင်တော့ကျွန်တော်ဒီအခုဆိုရင်တော့ဒီအလုံးမလုံးပေါ့နော်ဒီ radio wide နဲ့လည်းအသုံးပြုလို့မရဘူးကျွန်တော်နောက်ထပ်တစ်ခုကိုတော့ကြည့်မယ် radio RADIAL radio gradient radio gradient ကဲဒါဆိုရင်တော့ကျွန်တော်ဒီ effect ကအရင် version တွေမှာတော့ရှိတယ်ဒီ radiant gradient ကဒီမှာတော့သူပါလာတာကိုမတွေ့ရဘူးအဲ့ခါကျရင်ကျွန်တော်က shift ရradiant gradient radiant G radio gradient radiant gradient ကသူကမပါတော့ဘူးပေါ့နော်မပါတော့ကျွန်တော်တို့ကနောက်ထပ်သူနဲ့ light payment ဟာလေးပေါ့နော်ဒါ tint color လေးတွေကိုလေကျွန်တော်အသုံးပြုလို့ရပါတယ် tint ဆိုပါတော့ကျွန်တော်က tint ကိုထည့်လိုက်တယ် tint ကိုထည့်လိုက်တဲ့အခါမှာကျွန်တော်ကအနီရောင်လေးပြောင်းတယ်ဒါမဲ့သူကအလုံးမလုံးပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီနေရာမှာဒီယူထားတဲ့ဟာကြတော့ဟိုဖြစ်နေလို့ပြောမယ်ဆိုရင်ဒီကောင်ကadjustment layer ဖြစ်နေတယ်အဲ့ဒါကြောင့်မလို့သူ့ကိုဖြတ်မယ် right click ထောင်း new solid တခုယူမယ်ပေါ့နော် solid ကတော့မင်းကြိုင်နေတဲ့ color ထားလို့ရတယ်ပြီးရင်ရွေးထားလို့ရတယ် okay နဲ့ပေါ့နော်ပြီးရင်ကျွန်တော်ကအဲ့နေရာမှာ shift space bar ရယ် radiant gradient မရှိလို့ရှိရင် tint effect ပေါ့နော်tint effect ကိုနေလိုက်မယ်နော် tint effect မှာဆိုရင်တော့ကျွန်တော်တို့ဒီဘက်မှာဆိုရင်ကိုထားခြင်းတဲ့ color လေးတွေကိုပြောင်းထားပေးလို့ရတယ်ဥပမာကျွန်တော်တို့ဒီ color ဆိုရင်လည်းဒီလိုမျိုး color လေးတွေပေါ့နော်ပြီးရင်တော့ white ဆိုရင်လည်း white ပေါ့နော်ဒါဆိုရင်ကိုသုံးခြင်းတဲ့ color ပေါ့နော်ကဲဒါဆိုရင်တော့နောက်ထပ်သူ့ကိုတခါ color နောက်ထပ်တစ်မျိုးလုပ်ခြင်းတယ်ဆိုရင်သူ့ကို edit ကနေပြီးတော့ duplicate လုပ်လို့ရတယ် edit duplicate ပေါ့နော်ပြီးရင်နောက်ထပ် effect တစ်ခုထည့်မယ်အဲ့နေရာမှာ radio wave ပေါ့နော် RADIAL radio ramp ပေါ့နော်
radial ramp radial ramp ကလည်းဒီမှာမပါတော့ဘူးပေါ့နော်ပုံမှန်အပြည့်ဆိုရင်ဘာရှင်းအနှိမ့်တွေမှာတော့ဆိုတော့ဒီ effect တွေကပါပါတယ်နော်အခုဒီဘာရှင်းပေါ့နော်အမြင့်ပေါ့နော်2021အတွက်ထုတ်ထားတဲ့အကျိုးဘာရှင်းမှာဆိုရင်တော့အဲ့ဒီ effect လေးတွေကရှာမတွေ့ဘူးပေါ့နော်မရှိဘူးပေါ့ဒါဆိုရင်နောက်ထပ်effect လေးတွေထည့်ပြီးတော့ကျွန်တော်အလုပ်လုပ်ပေးလို့ရပါတယ်အခုနက tin effect ပေါ့နော်tin effect ကိုကျွန်တော်ဆွဲထည့်လိုက်မယ်နော် tin effect ဆွဲထည့်လိုက်မယ်အဲ့လိုဆိုရင်ဒီမျိုးအရင်ရှိတဲ့အဖက်မှာလည်းအလုပ်လုပ်လို့ရတယ်ကျွန်တော်ကဒီဘက်မှာဆိုရင်အလုပ်လုံးမှာမလို့ဒီကောင်လေးကိုဒီပန်းရောင်လေးပေါ့နော်ပန်းရောင်လေးကိုကျွန်တော်ကနှစ်ရောင်ဇက်လုပ်ချင်တယ်နှစ်ရောင်ဇက်လုပ်ချင်တဲ့အခါကျတော့ဒီမှာရှိနေတဲ့အားလေးပေါ့နော် ellipse လေးနဲ့နေပြီးတော့ကျွန်တော်ကဘာလုပ်လို့ရလဲဒီလိုပုံစံမျိုးလေးတွေကိုလုပ်ပေးလိုက်တာပေါ့နော်ဒါကကြတော့မိမိလိုချင်တဲ့အနေအထားလေးတွေကိုဖန်တီးတာပဲဖြစ်ပါတယ်နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီအနေအထားလေးတွေရပြီဆိုရင်သူ့ကို keyboard ပေါ်က shift F ပေါ့နော် feather ပေါ့နော် feather မှာဆိုရင်25လောက်ထားလိုက်နော် feather 25ဒီအနေအထားလေးနော်ဒီအနေအထားလေးပေါ့နော်ပြီးရင်ကျွန်တော်ကဒီအပြာရောင်ကိုတစ်ခါထပ်ပြောင်းခြင်းတယ်ဆိုရပါစို့နော်အပြာရောင်ကိုတစ်ခါဥပမာဒီရောင်လေးပြောင်းခြင်းတယ်ဒီလိုပုံစံမျိုးအဲ့ခါကျရင်သူကအဲ့ဆိုရင်တော့အခုကျွန်တော်ကဒီနေရာလေးမှာပေါ့နော်ပုံစံတစ်မျိုးလေးပြောင်းပြီးတော့နောက်ခံပုံစံမျိုးလေးတွေကိုပြန်သုံးခြင်းတယ်ဆိုရင်လည်းသုံးလို့ရတယ်ပေါ့နော်အဲ့နေရာမှာဆိုရင်တော့feather အနေထားကိုကျွန်တော် short sharp ပေးလိုက်ပေါ့နော် feather ကိုလိုတလောက်ကို short sharp ပေးမယ်ကိုကြည့်ကောင်းတဲ့အနေထားထိပေါ့နော်ကဲဒါဆိုရင်တော့အခုဒီအနေထားလေးရတော့ရင်ဒီအနေထားလေးမှာကျွန်တော်တို့က color လေးတွေထည့်ချင်းမယ်ဆိုရင်လည်းချင်းလို့ရတယ်ဥပမာကျွန်တော်တို့ကဒီ color လေးလိုချင်တယ်ဆိုရင်လည်းဒီလိုပုံစံမျိုးလေးပေါ့နော်ကိုမိမိကြိုက်တဲ့ပုံစံမျိုး background လေးတွေကိုဖန်တီးလို့ရပါတယ် tin effect နဲ့ပေါ့နော်ပြီးရင်ရောကျွန်တော်တို့ကနောက်ထပ်ဘာတွေလုပ်လို့ရတယ်လဲပေါ့နော်ကဲဥပမာကျွန်တော်ကဒီစာကိုပြန်ပြောင်းခြင်းတယ်ပေါ့နော်နောက်ထပ် project တစ်ခုမှာပြန်ပြောင်းခြင်းတယ်စာကိုပြန်ပြောင်းမှဆိုရင်ဘယ်လိုပြန်ပြောင်းလို့ရလဲဒီ link ကိုပြန်ဖွင့်နော်မျက်လုံးပြန်ဖွင့်ပြီးတော့ဒီနေရာလေးမှာ double click နှိပ်ပြီးတော့ဒီနေရာမှာဆိုရင်ဥပမာwelcome welcome ဆိုပြီးတော့ရိုက်ထည့်လိုက်တာပေါ့နော် welcome ရိုက်ထည့်လိုက်တဲ့ပြီးရင် link ကိုဖြုတ်ထားပေါ့နော်ဒါဆိုရင်စာသားလေးတွေပြောင်းသွားရင် welcome နော်သူ့ကိုတခါကျွန်တော်တို့က animation လုပ်မယ်ဆိုရင်လည်းလုပ်ပေးလို့ရတယ်ပေါ့နော်အများကြီးသူကအဖက်တွေအများကြီးအဖက်တွေထည့်ပြီးတော့အသုံးပြုလို့ရတယ်ကဲဒါဆိုရင်တော့အခုဒီအနေအထားပေါ့နော်အဓိကတော့ color link test ရယ်နောက်ပြီးတော့ဒီပေါ့ဒီနောက်ခံ background တွေကိုဖန်တီးတဲ့နေရာမှာကျွန်တော်ဘယ်လိုဖန်တီးလို့ရလဲဆိုတဲ့အကြောင်းအရာလေးပဲကျွန်တော်ဒီသင်ခန်းစာတွေမှာပြောပြပေးတော့တာဖြစ်ပါတယ်ကဲဒါကတော့ color link test နဲ့ပတ်သက်ပြီးတော့ကျွန်တော် Adobe After Effects မှာဘယ်လိုလုပ်လဲဆိုတဲ့သင်ခန်းစာလေးကိုရှင်းပြထားတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဗီဒီယိုသင်ခန်းစာဖိုင်တွေကိုကြိုက်နှစ်သက်ဆိုရင်လည်း like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ